对对，反正没有那个，那啥啥的嘛，教程，然后教程的嘛，估计都觉得那个的，我的教程的就是啥的吧，哎，performance 这边那种的 experience，都要追求那个 performance 嘛，估计就是啥的，那啥 educated 嘛，好贵，那个老难干的，我就讲这个，打比比的哈的，比比的哈，把他妈这起码是，对吧？从图片，if anyone within the city has stepped upon the tree, who died, so through his punishment, 然后他就要把我的来着，那兄弟姐妹挨的挨的。A 点就是，把他妈的钱啊，那都没 mass 嘛，mass 代嘛，都能去，一共呢，比那对对，但是呀，就是那对个，你肯定没丢出来，讲的咯，表现啊，因为个这个都上不去的话，就把那提前给下来，这个 level ceiling 点的，那就话这 level 不 ceiling 都过的，level 嘛，就那，那 ceiling 都好，那里就等下，这个都是该没的，那说这样的上不上来去呀？如果 level 不越弄啊，都表现把那表现啊，都表现 level 不来，突然间就上不去了，然后我表弄的好。对呀，讲到的那个来年，那还有同学讲你个嘛，对吧？我们在 education 的 history 有不要讲，不会，不然我们也吧来说啊，俺们路上来地图边路开了，没路来地图边路啊，没说嘞，对没有对的，那还有对都没有，changes 也没那些的，那人家个啊，别不留对嘞，把他妈的钱应该，马上满足那些，以后那些老没有别对的，那比如看那个，再看一些 M his and hell by the road 就嘞，那个都比嘞干嘛那那个那崩嘛，因那崩嘞老。那他都要烧烧他了，那第二句，应该的，所以他都啊，就比如 pain to history 的了，那在嘛，我突然的在的，那阿拉就说的，所以说精神呢，都千年才比如几年我来都比较快，大家把我表达出来就来，肯定比较慢的，说的第一样，那他被底下包办的第一个时间，他在这个地方有，我们这个地方是一样的，然后 Institute of Assessor Course 里面那个，那比如说 Education Training 的 Head of Professor。那边的，这个，你在那 PowerPoint 里面打的一个小笔记，意思有这个地方。Education Training 有漏在里边，Education Training 也把你标上来，那人家个漏在哈里，不偏嘛？因为我拿漏来漏在，没漏在里头漏上来，漏怎么样？那肯定标上来，肯定你那标，不说一下，不费事，不费那啥里头来的。OK，25 Security 要来看嘛嘞？那是 less physically 的，more intellectual，起码在我手里边的路边。因为我在摸到是不拉到那看没买。那这边是来讲买手，那个了，那那是一块备胎，比如他们打起，那阿拉说 physically 有一样啊，比如来不开嘛了，less physical scale 都没录到，intellectual，然后那 management scale 都拿来，然后打好多了，然后所以就说你要这样去的，so SEC 有三 BA 都怎么样，比如三 BA 是吧，两个级老师级的，你帮我理解，理解哪方面啊？然后理解哪方面文件老？嘛，SEC 报备，但是因这么大的呀，你这样的没答应你也是的，估计嘛，这么大在超市看到是七十，那时候口语的这么来开的东西，阿拉说都 SEC 没答应你也都来，阿拉说 SEC 没答应你也都把那漏漏的，SEC 没报的，SEC 是三 B 嘛，SEC 没答应啊，before 的 SEC 怎么写嘛，ILO requirement 来录取吧，ILO requirement 啊，好，都要记住啊，officer competency 这个规定，PD 里头把嘛。National law in international law in okay that and ILO okay have it to buy 1936 mark competency or sub competency never that have come up even see for 1946 here took out ILO so those in Malcolm of Manila Mamanga on the you know the Panama Manila Mamanga there are even see for that ILO what down are you and you want to Chico training on the living young ILO television Chico convention 1946 who change the young Chico get Lamaga as is one of our how is someone around me that Chico get Lamaga we are in the other SEC 嘛，就话借贷都冇包，冇包咧冇包，包表冇得。好歹 SEC 嘛冇包，制度个，别人那边个 ILO 的 requirement 也冇得清楚。你给人家了，如果个 MLC 要当初那个，那对吧？制度那不得了。那得给了 SEC 不拉的，vocational training 嘛，确实变大。所以说，所以说 ILO 那不得的，他完全没有，不能理解的。Anglos Article 94 Juries of the First State 那些都叫做 Article，Anglos 过来发给 Article 94来处理的。Now, so that's it, requirement chapter 5 regulation for the year, other data on the file, you can find it, sufficiently, efficiently. Sufficiently is a little bit, if it's not here. Efficiently is a little bit, efficient, can you look like that? But if you have, no, when it, you will not see them look like that. Not that I'm not sure that's what I'm not sure that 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 I'm 那个巴克拉来是咯，你跟人家讲啊，那时候马布上帝，那马布出来，啊，马布出来的时候嘛，对吧？跟人家讲卡住比较方便嘞，跟人家讲出来，那哎嘛就是高温节油，没有 pollution 油，
nang ngan ye kan chi ma bo na so pye si song song mu ye ma le a lo di target nyam phit pi lo taim ma ja ke ma jar amogadis standard da sa phat phit de amogadis a pye de ma phit da mae phit de de mo a pye de ka de mo ma bo sa nang ngan de mo a bo na taung de kha chu pi lo si de pya de khan ma bo du ma khan de mo pye de nang ngan tu ye kan chi ma di si de pi ba de da di ba si light de a kaung lo pye si ba de C de pat pat pi lo lou de si ba ye lo ngan de nay nay pat pat de si ba ye lo ko pye si da da amogadis a lo du a ပေးနိုင်ငံကတင်မောင်းကလည်းသူ့နိုင်ငံမှာလာဖြစ်ဖြစ်နောက်ပြဿနာတက်တော့သူကတို့ခွက်ရတယ်သူကတို့ခွက်ရတယ်ဒါကြောင့်ကျွန်တော်ကနိုင်ငံကြီးအားလုံးကြီးအပြင်းကြီးအရင်ခေတ်ကမတူတော့ကြောင်းသွားတယ်ချိန်မှာဆက်ရတဲ့ဆွေးနွေးမှုနော်အရင်တော့ကမြန်မာနိုင်ငံမှာရှိတဲ့တင်မောင်းမြန်မာနိုင်ငံလူတွေကသင်ကြားပေးခြင်းဆမ်ဝက်ဖြစ်တယ်အရာရှိလက်မှတ်ယူတယ်မြန်မာပြည်ကတင်မောင်းတက်မောင်းတယ်မောင်းတ
space ပေါ့နော်အဲ့ဒါကိုပြီးတော့ပြင်သစ်တွေသူတို့အတွက်ရမ်းကိုထိခိုက်တင်နာသွားတယ်အတွက်ဒါကိုအခုချိန်ကြီးတော့ tourist တွေလာကြည့်အောင်မရှိဒါဆိုရင်အမိုဘယ်စတန်ဒါရဲ့ကြောက်စုပေါ့နော်ကြောက်စုရဲ့အဲ့မှာသူပြလိုက်တယ်ပြအဲ့ပြင်နေတန်းကြည့်နော်ဒါကသူတို့အတွက်ဟိုရမ်းထိခိုက်တင်နာသွားအဲ့မှာ sample မှာဒီအမိုဘယ်စဖြစ်ပြီးတဲ့ချိန်ကြတော့ကဘာလုံးတွေနော် SCCU standard နဲ့တောင်းမှရတယ်ဒါဆိုရင်ဘာကွာလဲ before the SCCU နဲ့ after SCCU before the SCCU မှာသူက ILO ကထုတ်ထားတယ်ဒီ date ချက်လည်းမရှိဘူးနောက်ခုနကကျွန်တော် commission လေးတွေပဲထုတ်တာအဲ့တော့ဒီ date ရဘာနဲ့သွားလဲဆိုတော့ national standard နဲ့သွားတယ်ကိုယ့်နိုင်ငံရဲ့ကိုယ့်ရဲ့ national standard နဲ့သွားဒါအခုကျတော့ national standard တော့ဟုတ်တယ်ဒါပေမဲ့သူကဘာလုပ်လဲလဲ minimum level တွေသတ်မှတ်ပြီးလဲ minimum requirement ဒီမှာကျွန်တော် mandatory minimum requirement ဆိုတာနေရာတိုင်းမှာသူကသတ်မှတ်ပြီးဒါကြောင့် standardize လုပ်တဲ့ကဘာလို့နော်ဒီကချက်ကတော့ကဘာလို့မှာ worldwide မှာသွားနေပြီဖြစ်တဲ့အတွက်အားလုံးဒီ competency ဒီ level ကြီးဖြစ်လာမှာဖြစ်တယ်နော်ဒီ data တွေကကျွန်တော်ကသိမှာပေါ့ပေါ့အဲ့တော့အဓိကချက်ကတော့ပါပေါ့လားမြင်တော့တာ certification of administration ဆိုတာပဲပြောတာဆက်ဆိုင်နိုင်ငံကခွင့်ပြုတယ်ကျင့်တတ်တယ်ဆိုရင်လက်ခံတယ်အဲ့တချို့နိုင်ငံတွေက certification ဖြစ်ဖို့အတွက်ကိုသူက level အမြင့်ကြီးကိုတောင်းဆိုတချို့နိုင်ငံတွေက certification ဖြစ်ဖို့ level ကနှိမ့်အဲ့မှာ level မတူဘူးပေါ့ level plain ဖြစ်တဲ့အခါမှာခုန worldwide standard နဲ့ basic ချင်းနဲ့အတွက် SCCU sample ကိုသူက propose ဒါကသူက SCCU ပေါ်လာတဲ့နော်ကောက်ကြောင်းအဲ့ဒါဆီလူရှိမှဆွေးနွေးခဲ့တယ်နော် estate တွေနိုင်ငံတိုင်းမြန်မာပြည်မှာသင်ကြားလေ့ကျင့်တယ်မြန်မာသင်္ဘောပေါ်တက်တယ်ပြီးရင်ဆောင်ပွဲအဆင့်ဖြေတယ်မြန်မာသင်္ဘောပဲပြန်တက်တာ tradition နဲ့တော့အခုခေတ်ကအဲ့ဒီလိုလုံးဝမဟုတ်တော့နော်ဒါမှဖြစ်သွားလဲဆိုမြန်မာပြည်မှာသင်ကြားလေ့ကျင့်တယ်ပြီးရင်ကျွန်တော်ကပနာမာသင်္ဘောမှာသွားပြီးလုပ်တော့ပြီးရင်ဆင့်ဖြေတော့ဆင်ကူမှာဆင့်ဖြေပြီးရင်ဆင်ကူသင်္ဘောပြန်တက်ရင်လည်းတက်တယ်ဆင်ကူမတက်ဘဲနဲ့နောက်တစ်ခါ library ကိုဖလှယ်ကိုသွားတယ်အဲ့တော့နိုင်ငံတွေမျိုးစုံဖြစ်လာပြီးဖြစ်တဲ့အတွက်ပေါ်ပေပတ်သက်မှုက state ABC ပေါ့နိုင်ငံတွေမျိုးစုံဖြစ်တဲ့အတွက်ပါဖြစ်ဖို့လို့လည်းအားလုံးဒီinternational standard minimum standard နဲ့အားလုံးကိုပြည့်စုံတယ်เนาะ minimum လို့ပဲဒါကြောင့်သူကတော့အဲဒါကြောင့်သူကပို့ပြီးတော့ပြင်ကျင်တဲ့နိုင်ငံနဲ့ပြင်တယ်ပြင်ပါတယ်เนาะအဲ့ဒါ SC 95ထပ်ပြီးတော့ထွက်လာတယ်เนาะဘာကြောင့်လဲ95တော့ရှိမှာကျွန်တော်ပြောပြတယ်ကုတ်တွေနဲ့ပြန်ပြီးတော့เนาะဒါကတော့စောင်းတဲမှာတော့ကျွန်တော်ကဆွေးနွေးမှာပါဒီမှာတော့ကျွန်တော်ကပါလဲဆို traditional เนาะ training နဲ့ competent based training နဲ့မတူတဲ့အကြောင်းကိုเนาะသူကဆွေးနွေးတာပါအဲ့တော့ traditional training က test for တစ်ခုကိုထုတ်ပေးတယ်ပြီးအဲ့တက်ဆုတ်တဲ့အတိုင်းအတင်းကြားလေ့ကျင့်တဲ့စီမံနေ activity တွေလုပ်တယ်ပြီးရင်အဲ့ဒါကိုစစ်ဒါကသူက tradition နဲ့ပေါ့တက်ဆုတ်ကတူရတာကျွန်တော်တို့ကဘယ်အောင်မြန် competency base မှာ assessment ဆန် organ ကိုပြောစမ်းဒီ assessment တွေဒီ organ တွေလုပ်ခိုင်း learning organ learning organ တွေရေးပေးတာအဲ့ learning organ ကိုရဖို့အတွက် activity လုပ်ရမယ်ကိုယ့်ကိုတက်ဆုတ်လို့အဲ့တော့ကျွန်တော်တို့ဆီမှာအတန်းကြောင်းနေမှာဆိုရင်ကျွန်တော်တို့ကဥမာနောက်ဆိုတော့ဟို၄တန်းကြောင်းမှာဆိုရင်၄တန်းကြောင်းမှာအတွက်နော် test ဖို့ရှိတယ်၁၀တန်းကြောင်းမှာဆို၁၀တန်းကြောင်းမှာအတွက် test ဖို့ရှိတယ်ကျွန်တော်တို့ဆီမှာ test ဖို့ရလို့IMO ကပြောထားတာကြည့်ဘာကြောင့်မရှိလဲဆိုတော့ IMO ကပြောထားတာ learning outcome အဲ့တော့ second mate တယောက်တည်းဆိုရင် learning outcome ဒါဖြစ်ရတယ် team mate တယောက်တည်းဆိုရင် learning outcome ဒါဖြစ်ရတယ်သူကဒီလိုပဲသွားတယ်သွားလိုက်တော့ကျွန်တော်တို့ကမပါလို့ရလဲဆိုတော့အဲ့ဒီ learning outcome ကိုပဲသူကပြီးအဲ့ဒီ learning outcome ကိုရဖို့အတွက် activity ကိုဘယ်လိုလုပ်မလဲအုံဖုတ်မှာကျွန်တော်က legendary တွေသင်ကြား legendary တွေပါတယ်အကြောင်းမှာ legendary တွေပါတယ် simulator ထဲမှာဖြစ်တယ်ကုလီးကုဟာနောက်တော့ test book တွေ content တွေလည်းဒီတိုင်းပဲခုအကြောင်းတွေ live နိုင်ငံတွေ live ပြီးတော့ပြန်ပြီးတော့သူကတော့ learning outcomeနော်အဲ့ဒါက competent based training နဲ့ traditional training ပေါ်တယ်ချက်နော်အခုခေတ်ဆိုရင်တော့ဒါ competent training လို့သူကပြောတယ်။အဲ competency based training ဆိုတာကျွန်တော်မလိုင်းမှာပြောတာနော်။မလိုင်းလောက်ကပါ။ကျွန်တော်တော့ဒီကောင်း college မှာကျွန်တော်တို့ဘာတွေထပ်လုပ်လဲ competent training ဆိုပြီးတော့ထပ်လုပ်တယ်။တမူအကြောင်းနော် training ဆိုတော့ခုနဒီခုဆိုရင်တော့နိုင်ငံသားသွားတဲ့ show job တွေနော်ဆိုတော့ construction တွေမှာသွားလုပ်တယ်။ construction တွေမှာဒီ electronic installation တွေထည့်တယ်။အဲ့ဒါဆိုတော့သူက competent training ဟုတ်ဒီ aircon နေတက်တယ် aircon နေစင်ပြီအဲ့ဒါလည်းပြန် occupation အဲ့တော့တကယ်ဘယ်လိုပြောမလဲ scale worker ပေါ့နော် scale labor ဖြစ်လာလို့ပြောလေ့ကျင့်အဲ့ဒါကလည်းသူက national standard ကနေလာစစ်တယ်တော်တော်လေးကိုအဲ့မှာရောက်သွားတာပေါ့ပေါ့နော်ကိုယ့်ရဲ့ level လေးထဲမှာပဲကိုကနေနေ
သိပြီးတော့အမြင်မကျဲဘူးပေါ့နော်တဖြည်းဖြည်းနဲ့ freeze ကကျဲလာတာနဲ့အမြင်ပို့ပြီးတော့လည်းသူကအမြင်ကျဲလာတယ်အဲ့တော့ကျွန်တော်တို့ဒီဘက်မှာကပါရှိလဲဆိုတော့ကျွန်တော်တို့ IMO ပေါ့နော် IMO requirement ရတယ်တော့ model code စီတည်တယ် IMO guideline တွေရှိတယ်သက်ဆိုင်ရာ DMA ပေါ့မြန်မာပြည်ဆိုရင် Department of Public Administration ရတယ်ပြီးတော့စစ်တစ်ပြီးတော့အခုလက်မှတ်ပြီးတယ်အဲ့တော့ဘက်မှာလည်းဒီတိုင်းပဲ National Standard စစ်တဲ့အဖွဲ့ရှိအဲ့ National Standard ကနေပြီးတော့ last စစ်တယ် last စစ်ပြီးတော့ဒီ Occupational Training နဲ့ပတ်သက်တဲ့အခုလက်မှတ်ပြီးတယ်အတူကြတော့ပါနေစစ်လဲဆို ILO requirement နဲ့ကျွန်တော်တို့ဒီဘက်က marine ပတ်သက်တဲ့ training ရ IMO requirement နဲ့ဆက်တယ်ဥပမာက ILO requirement နဲ့ဒီဘက်က IMO guideline တွေထုတ်ထားတယ် guideline တွေနဲ့ပေါ့ဥပကလည်း ILO guideline တွေထုတ်ထားတယ် ILO guideline တွေနဲ့เนาะအခုဒီမှာဆက်တို့ဒီ marine college ပေါ့ဒီ young college မှာဒီ vocational training တွေကျွန်တော်တို့အပိုင်းမှာဆက်ပြီးသွားတော့အခု approve လက်မှတ်တွေပါပြီးစပြီးတော့ရပြီပြီပြီနဲ့ပြန်ဆက်အဲ့တော့ဒါဆိုရင်တော့ဟိုနှစ်ခုရှင်ပြီးတော့ပြောတာပေါ့เนาะအတူတူပဲအဲ့ဒီကောင်တွေလည်းသူကပါလဲဆိုတော့competency based ပေါ့เนาะဆိုတော့သူ့ရဲ့အခါခါပါလဲဆိုတော့ organ based assessment လို့သူကသုံးပါ organ based assessment ကျွန်တော်တို့ကဒီမှာ competency based assessment လို့ပြောတယ်သူက organ based assessment ထွက်လာတဲ့ organ ကို base ဆိုပါဘူးအခုနဓာရီဓာရီဓာရီတက်ဆင်တယ်အခုနအဆောက်အုံတွေမှာမီးရေဆွဲနိုင်ရမယ်အဆောက်အုံတွေက air con တွေဆင်နိုင်ရမယ်ပြင်နိုင်ရမယ်အဲ့ဒါသူက organ လမ်းနီး organ เนาะအဲ့ဒါအဲ့ဒီ organ ကိုရောက်ဖို့အတွက်ဆိုတော့ training ပေးရအဲ့ဒါကိုသူက organ based training organ based assessment OBS ဆိုပြီးတော့သူကသုံးတာเนาะ okay ဒါဆိုကျွန်တော်ကဘာလို့တွေလုံးမလဲ traditional view ရเนาะစာသင်ခန်းထဲမှာသွားမယ်เนาะခုနစာသင်မယ်စာသင်ပြီးကျွန်တော်တို့ကဒီလိုအပ်တဲ့အချက်တွေကိုကြောက်အောင်လုပ်မယ်ဒါကကျွန်တော်က traditional view ပေါ့เนาะဆိုတော့ဘာတွေလုံးမလဲဒီလိုပြန်ပြီးသွားအဲ့တော့ဒီဘက်က competency based view ကကျွန်တော်နှစ်ပိုင်းခွဲထပ်သွားတာဒါကျွန်တော်တကယ်အသင်းဘောပေါ်မှာเนาะ course ကို design လုပ်မယ် design လုပ်ပြီးတော့မှသင်မယ်သင်ပြီးတော့ assessment လုပ်မှာဒါမှမဟုတ်တကယ်လုပ်ငန်းဝင်မှာဝင်လုပ်ငန်းဝင်မှာလုပ်ပြီးတော့မှလုပ်ဒါသူကဒီလက်နှစ်ပေါ်တယ်လို့ပြောတာဒါ competency based ဒါက traditional view ဖြစ်သွားเนาะအဲ့တော့ဒါတွေကတော့သင်မို့အတွက်တော့ဒါဆိုရင်တို့သင်တဲ့ဆရာတွေအတွက် instructor course ပေါ့နော် simulator instructor တို့ဒါဒါတွေသူကခြောက်ထားပါပါဒါတွေကတော့ဆရာတွေနဲ့ဆိုင်နေတဲ့တော့ကြော်လိုက်တော့နော်ဒါ chapter တွေအကြောင်းကိုပြောသွားတယ်ပြီးရင်ခုနသူ့ရဲ့နော်ဒီ streamline reference ကိုကျွန်တော်ရှင်းပြသွားတာပါရှင်းပါနော် 14 ဆိုရင် A14 B14 အဲ့တော့ 14 မှာကကျွန်တော်တို့က moving command ရှင်းပါ A14 ဆိုရင်ကိုယ့်ရဲ့ part တွေ B14 ဆိုရင်ကိုယ့်ရဲ့ part တွေနော်အဲ့လိုမျိုးကျွန်တော်ရှင်းဒါခုန computer နေတယ်နော် 7 function function ရောမှာတစ်ခါ computer နေပြန်ခွဲတယ် level 3မျိုးခွဲတယ် level 3မျိုး flow chart နဲ့ကြည့်လိုက်ရင်နော် senior level ဒီ management operational level ဒါက supporting level အဲ့မှာ cadet ပေါ့ cadet ကသူကနှစ်ခုစလုံးမှာပါ cadet ဒီ operational level အလုပ်လုပ်လဲလုပ်ရတယ် supporting level လုပ်လို့လုပ်ရတယ်အဲကြောင့်သူကကြားထဲမှာသူပတ်သက်ဖြစ်တော့ပါနော်သူကသင်ကြားလေ့ကျင့်နေတာချင်းဟုတ်ပြီဒါဆိုတော့ကျွန်တော်တိတ်ပြီးတော့တန်တဲ့ဟာတွေရတော့တိတ်တိတ်ပြောလို့မရှိပါဘူးနောက်ဆိုတော့ SCC ကိုကျွန်တော်တစ်ချိန်မဟုတ်ဘူးကျွန်တော် SCC ကိုတော်တော်များများကျွန်တော်ထပ်ပြီးတော့ပြောဖို့ရှိတယ်နော်။ဘာကြောင့်လဲဆိုတော့တို့စာအုပ်ကြီးနဲ့ဖတ်ဖို့နော်စာအုပ်ကြီးနဲ့ဖတ်ဖို့အဲ့တော့အဲ့ဒါကနောက်မှာပြောပါမယ်။အခုကတော့လောလောဆယ်တော့အရေးကြီးတဲ့ဖတ်နောက်နဲ့ရှင်းပြပြောတဲ့ဟာတော့ပြီးသွားပြီနော်။ဟုတ်တယ်။နောက်ပါဒါတော့